Minglava, Khonumthung Radio season and it used to like pare, Khonumthung Radio and is in the Ninigotin Sapi Dawame. Didn't it Sapi made the Ninigaro? Chimpy name to be Mune, Lemu Chansu Taipuema, Sikon Siga, Boji Simpa, Winship Uthi Songevare. Ninja is when you put in the Lenak and Gons on Nigo, and I think Sikons on a pig cornivare. Sakinda in Tan Sema, Jiva Chugu Sikon Siahi and Nasina Lio Picker Kevare. ဝါတိနန်ရဲ့ဝါကုန်းကိုအရေးကြီးကုန်စည်ဖြစ်စစ်ကောင်စီရဲ့တပ်မှတ်လိုက်ပါတယ်။နိုင်ငံခြားငွေကိုချက်ငွေနဲ့လဲလှယ်စရာမလိုသူတွေရဲ့အစဉ်ကိုစစ်ကောင်စီဗဟုပံကထုတ်ပြန်လိုက်ပါတယ်။စားရတဲ့တွေကိုတင်ဆက်ပေးသွားပါမယ်။ ခုအုံတင်ဆက်ပေးမယ့်တင်ကတော့ချင်းပြည်နယ်မတူပြည်မြို့နယ် မင်းတမတူပီလမ်းပေါ်ကလေမျိုး60မှ CDF မတူပီနဲ့စစ်ကောင်စီတပ်ဖွဲ့ရင်းဧပြီလ20ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲတွင်စစ်ကောင်စီဘက်ကပူကြီးအဆင့်အပါဝင်ရှိဦးသည်ဆုံးခဲ့ပါတယ်CDF မတူပီပြန်ကြားရေးတာဝန်ရှိသူတို့ကမနေ့ကမနေ့ပိုင်းမှာမတူပီအခြေဆိုင်ခါမာယာ3ရက်တိုင်အောက်ဖက်လေမျိုး60မှ CDF မတူပီမျိုးအခြေဆိုင်စစ်ကောင်စီတပ်ခမာယာ3ရက်လေးတိုင်ဟာနေမင်းရှင်းလင်းပြုလုပ်မယ်လို့ဆိုပြီးတော့စီဒီအက်မတူပီတရင်ထိန်းချုပ်နေမိအေရီယာအတွင်းဝင်ရောက်လာတာကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်စစ်ကောင်စီတပ်ဖက်ကတော့အဲ့ဒီတိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းမှာဆင်ရတရားဝန်းကျင်ထပ်မံဖြစ်တင်းလာတယ်လို့သိရပါတယ်စီဒီအက်မတူပီနဲ့စစ်ကောင်စီတပ်ဖွဲ့တို့က
ကိုရှိသူကပြောပါတယ်ဟိုဆက်လက်တင်ဆက်ပေးမယ့်တရင်ကတော့စကိုင်းတိုင်းတန်းဆယ်မြို့နယ်အင်းရွာနယ်ဂရိတ်ချေးရွာတွေကိုတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့မနေ့ကညနေ3နာရီတောင်မှစစ်ကောင်စီတပ်ဖက်ကတိုက်ခိုက်ရဟရင်နှစ်စီးနဲ့လာရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒေသခံရောက်သားတူကသူတို့ဘာကြောင့်ပစ်ခတ်တယ်ဆိုတာကတော့မသိဘူးဗျလင်းနှစ်စီးနဲ့လာပစ်တာကကွေးဖွဲ့တွေပြောတာက MI 35တိုက်ခိုက်ရဟရင်နှစ်စီးဖြစ်တယ်လို့တော့ပြောတာပဲကျွန်တော်တို့ကတော့အခုအသေးပဲဒီရောက်တာဒါမျိုးလဲတခါမှမတွေ့ဘူးငံရကြီးကြီးရရုပ်ရှင်လိုမျိုးဂျပန်ခေတ်ပြန်ရောက်နေတဲ့အတိုင်းပါပဲဗျလူတွေလည်းဒုက္ခမျိုးစုံဖြစ်နေရတယ်ပါရီမှန်လို့မှန်မယ်မှန်လဲအခုချိန်ဒီမပြောနိုင်သေးပါဘူးပြည်သူကပြည်နေရတယ်ရွာထဲကြံနေတဲ့သူတွေလည်းကြံခဲ့တယ်ဗျဘသူမှဘာမှမဖြစ်ပါစေနဲ့လို့ဆူတောင်းနေမိတယ်လို့ပြောပါတယ်အဲ့ဒီနေရာကြမှာစစ်ကောင်စီတပ်ကမြေပြင်ကိုတပ်သားတွေချဖို့နေမိရှင်းနေတာဖြစ်နိုင်တယ်လို့တန်ဆယ်မြို့နယ်ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေပြောဆိုနေကြပါတယ်စကိုင်းတိုင်းကသာခရိုင်ထိချမ်းမြို့နယ်တုံလုံးချေးရွာအနီးမှာလည်းဒီနေ့မနက်ပိုင်းကစစ်ကောင်စီတပ်မိုင်းခွဲတိုက်ခိုက်ခံရတယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်10ယောက်လောက်တုံလုံးရွာဘက်ကိုစစ်ကြောင်းထွက်လာတဲ့အချိန်ဒေသခံ PDF ကမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ဒေသခံတွေကပြောပါတယ်ဒေသခံတူကမနက်10နာရီလောက်စစ်ကောင်စီတပ်သား10ယောက်လောက်တက်လာတယ်မိုင်းဆွဲခံရတဲ့အတန်ကြာတာ3လုံးပဲတည်တာတွေရှိတယ်ဒဏ်ရာရရှိတယ်ဘယ်နှယောက်တည်လဲဆိုတော့အတိအချာမသိရသေးဘူးလို့ပြောပါတယ်တုံလုံးချင်းရွာဘက်ကိုစစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်ကိုမိုင်းဆွဲတိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးခင်းဖြစ်နေမှာတည်ဆုံးပြီးတော့4ယောက်ဒဏ်ရာရခဲ့တယ်လို့ဒေသခံပြည်သူ့တပ်ဖွဲ့Eagle Army HPDF ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့မတ်လပိုင်းကလည်းစစ်ကောင်စီတပ်နဲ့ Eagle Army HPDF တို့တိုက်ပွဲဖြစ်ပွားခဲ့ပြီးမိုင်းဆွဲတိုက်ခိုက်ခံခဲ့ရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီးတော့3ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။နောက်ပတ်တိုက်ပွဲဖြစ်စဉ်အတွင်းထိခိုက်ဒဏ်ရာမှုအခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တင်ထုတ်ပြန်ထားတာမရှိသေးပါဘူး။နောက်တင်တဲ့ပုဂ္ဂိုလ်ကငြိမ်းချမ်းရေးကိုလက်တွေ့ကျကျထိထိရောက်အောင်ထည့်ဖို့နိုင်ဖို့တွေ့ဆုံဆွေးနွေးကြဖို့အတွက်တိုင်းဒလနဲ့ကင်ဖွဲ့ကောင်းဆောင်တွေကိုအာနာသိန်းစစ်ကောင်းစီကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကဖိတ်ခေါ်လိုက်ပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကဒီနေ့ဧပြီလ22ရက်နေ့မှာစစ်ကောင်းစီဝါဒဖြန့်ရုပ်သံနဲ့မီဒီယာကနေမိကုံပြောပြီးတော့ဖိတ်ခေါ်လိုက်တာပါစစ်ကောင်းစီကောင်းဆောင်ကဒီ2022ခုနှစ်ဟာငင်းကြိုင်းနှစ်ဖြစ်ကြောင်းနဲ့တိုင်းနိုင်ငံလုံးမလက်နက်ကင်ပြည်ပခါတွေငင်းကြိုင်းကိုဆောင်ရွက်သွားမယ်လို့ကျွန်တော်ပြောခဲ့ပါတယ်ဒါကိုလက်တွေ့ကျကျထိထိရောက်အောင်ထည့်ဖို့နိုင်ဖို့လိုအပ်တဲ့အတွက်ကြောင့်လက်တိုင်းရင်းသားလက်နက်ကင်ဖွဲ့ရင်းနဲ့ကောင်းဆောင်တွေကိုတွဲဆုံဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ဖွဲ့များအားလုံးကိုကျွန်တော်ကိုယ်တိုင်တွေ့ပါမယ်ပြီးလို့ရှိရင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ကိုယ်စားလှယ်ဖွဲ့တွေနဲ့ဆွေးနွေးမှုတွေပြုလုပ်သွားပါမယ်လို့အရင်လည်းထပ်မံဆွေးနွေးမှုတွေကိုလည်းပြုလုပ်သွားပါမယ်လို့ပြောခဲ့ပါတယ်ဒီညဉ့်ညဤဆွေးနွေးပွဲကိုတိုင်းရင်းသားလက်နက်ကင်ဖွဲ့အသီးသီးရဲ့ကောင်းဆောင်တွေကိုယ်တိုင်နဲ့အဖွဲ့ဝင်နှစ်ဦးစီတက်ရောက်ပေးကြဖို့တရားမဲ့ပုဂ္ဂိုလ်ရဲ့အမိကို2022ခုနှစ်မေလ9ရက်နေ့နောက်ဆုံးထားပြီးပြန်ကြားပေးကြဖို့လည်းပြောပါတယ်ဆွေးနွေးမယ့်ရက်ကိုတော့နှစ်ဖက်ညီနိုင်ပြီးတော့မှရက်သက်မှဆွေးနွေးတော့မှဖြစ်ပါတယ်
တိုင်းရင်းသားပြည်သူအားလုံးညဉ့်ညဉ့်ရင်းနဲ့ဖွံ့ဖြိုးတိုးတက်မှုရဲ့အရသာကိုခံစားနိုင်ဖို့အားလုံးလက်တွဲပြီးတော့ယူသားပွင့်လင်းစွာဆွေးနွေးသွားကြမယ်ပြည်တော်စုသားအားလုံးရဲ့အကျိုးကိုရှေ့ရှုပြီးပူးပေါင်းဆောင်ရွက်ပေးကြဖို့အာဏာသိမ်းစစ်ကောင်ဆောင်ကတိုက်တွန်းပြောကြားလိုက်တာပါတမန်တော်နေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေစင်စစ်တောင်းစုလာခဲ့တဲ့ဒီမိုကရေစီနဲ့ဖက်ဒ
ပြည်သူတွေကိုလည်းလက်ရှိပကတိဖြစ်တွေကပြဆိုနေပါတယ်အဓိကအကြောင်းအရာကတော့သဘောထားကွဲလွဲမှုတွေအပေါ်မှာအခြေခံပြီးဖြစ်ပေါ်လာခဲ့တဲ့တိုင်းသားလက်နက်ကိုင်ပြည်ပခါတွေအကြောင်းဖြစ်ပါတယ်ဒါကိုကျွန်တော်တို့ဖြေရှင်းနိုင်မှသာဒီမိုကရေစီရဲ့နှစ်သာရလွတ်လပ်ရေးနှစ်သာရကိုအပြည့်အဝခန်းစားနိုင်မှာဖြစ်ပါတယ်လို့စေကောင်းဆောင်ကပြောပါတယ်မြန်မာနိုင်ငံတော်ကချင်းကရင်နေရှာစကိုင်းမကွေးတန
chelo, kukan sikani toze satin melo chinya lipi ya pine trimma, sikansama kulo, ninja y suni jabu tain la gonsario pickle like dabe chipare. Selecting subimetringaro, watinane, wagonrigo, a ye ji consi pieta matjaune, sikansilao, can see why in a kutan yawe wuji tanaga topian lepare. Hippolashiani, yes, when the topian chinya tara pipi, daha ye ji consi ne, won some udi at the man like dalu suvare. Dajao, wadinane, wagonugo, zigwe twin. Zenomian ten young chara, pianbura, damamaho, zigazawa yebi, too long narigo, damien like delu, topian jama popia tabare. အဲ့ဒီဓာတ်မြစ်ချက်ကိုလိုက်နာဆောင်ရခြင်းမရှိဘူးဆိုရင်အရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရေးကြီးခံရမယ်လို့ဆိုထားပါတယ်။မြန်မာပြည်တွင်းမှာဝါတိနှံတို့ချဲ့ဆိုင်ပြိုးပုံနဲ့ပြည်တွင်းမှာအဝတ်အထည်ထုတ်လုပ်ဖို့အာဏာသိမ်းစစ်ကောင်ဆောင်ကမေကွန်းနဲ့မှာမကြာခဏထည့်သွင်းပြောဆိုပြီးနောက်ပိုင်းအခုလိုလှုပ်ဆောင်လိုက်တာပဲဖြစ်ပါတယ်။ 2019 ဟိုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံခြားဝင်ဝင်ဟိုတရက်အတွင်းကြံဝင်တဲ့လဲလဲရမယ့်သူတွေထဲမှာကုလသမဂ္ဂဝန်ထမ်းတွေနိုင်ငံတကာအဖွဲ့အစည်းဝန်ထမ်းစံနာတွေမှာပါဘူးလို့ဘိုးဘံကဧပြီလ 28 အလားတူအစဉ်ရှိတဲ့တန်အဖွဲ့အမှုတန်းစုမှာပါဝင်တဲ့နိုင်ငံခြားသားဝန်ထမ်းဆောင်တွေနဲ့ကုလသမဂ္ဂဝန်ထမ်းတွေနဲ့ကုလသမဂ္ဂဝန်ထမ်းခီးသွားလက်မှတ်ကိုင်ဆောင်ထားတဲ့မြန်မာနိုင်ငံသားတွေပြည်ပနိုင်ငံခွေကမြန်မာနိုင်ငံမှာလာရောက်အကူအညီပေးဆောင်ရွက်နေတဲ့ဖွံ့ဖြိုးရေးအေဂျင်စီတွေကနိုင်ငံခြားသားဝန်ထမ်းတွေကမ္ဘာ့ကျန်းမာရေးအဖွဲ့အမှုတန်းစုမှာပါဝင်တဲ့နိုင်ငံခြ
ကျွန်တော်တို့ရဲ့ဒီနေ့ဒီအစီအစဉ်ကနေကျွန်တော်တို့လိုက်ပါတယ်ခုနှစ်သုံးရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ပြခဲ့တဲ့လုပ်ငန်း ET license ရပ်ဖန်တွေနေနဲ့တို့ရဲ့ပတ်သက်ပြီးနိုင်ငံခြားငွေနဲ့ပတ်သက်တာတွေကိုဆောင်ရွက်ပေးရမှာအဲ့ဒီဖွဲ့စည်းလုပ်ငန်းတွေဖြစ်တာကိုဆက်ဆက်ဆက်ထောက်ထားရေးယူပြီးတည်တည်ချာချာစစ်ဆေးကြဖို့ဆောင်ရွက်ချက်တွေကိုဘဝတင်ပြဖို့မှတ်တမ်းထားဖို့လည်းဘဝဘာငါညွှန်ကြားထားပါတယ်နောက်တော့ဆင်ခဲ့ကြတဲ့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခုနှစ်သုံး